ြင့်ကျေးဇူးတော်ကိုချီးမွမ်းလေတဲ့ကျွန်တော်ပြင်ဆင်ထားတဲ့အကြောင်းအရာကတော့ပါလို့ဆိုလို့ရှိရင်သခင်ဆိုတာဖြစ်တယ်အားလုံးမှာကျွန်တော်သခင်ရှိကြတယ်ကျွန်တော်မှလည်းသခင်ရှိတယ်လူတိုင်းမှာသခင်ရှိတယ်မသိပေမဲ့ကျွန်တော်တို့ကတစုံတစ်ခုရဲ့အုပ်ဆိုးခြင်းအောက်မှာကျွန်တော်သခင်ရဲ့အုပ်ဆိုးခြင်းအောက်မှာကျွန်တော်ရှိနေကြတာဖြစ်တယ်နော်ဖယားကိုတီးတဲ့သူတွေကလည်းဖယားနဲ့ဆိုင်တဲ့သခင်တခုခုရှိနေမယ်ဖယားကိုမတီးတော့သူကလည်းသူတို့ဘဝမှာယုံကြည်ရာတခုခုရဲ့အောက်မှာသခင်နေတယ်ဝန်ခံပြီးတော့မှနေနေကြတာဖြစ်တယ်နော်ကျမ်းစာတစ်ပိုက်ဖတ်ရအောင်ရှင်လုကာအခန်းကြီး6အခန်းငယ်46တွေ့ရင်ဒီကောင်ဖတ်ရအောင်ငါစကားကိုနားမထောင်ပဲလျက်ငါကိုသခင်သခင်ဟုအဘဲကြောင့်ခေါ်ကြသည်ဒါဘာသူပြောတာလဲဘုရားသခင်ပြောတာလားဘုရားသခင်လားသခင်ဘုရားလားเนาะသခင်ဘုရားဆိုတော့ယေရှုဘုရားကပြောတာဖြစ်တယ်တပည့်တော်တွေကိုပြောတယ်ပြီးတော့မှကျွန်တော်တို့ယုံကြည်သူတွေသူ့နောက်ကိုလိုက်နေတဲ့သူတွေအားလုံးကိုသူပြောတဲ့စကားဖြစ်တယ်ငါ့ကိုသခင်သခင်လို့ခေါ်တယ်တဲ့ဒါပေမဲ့ငါ့စကားကိုနားထောင်လားငါစကားကိုနားမထောင်ပဲလဲငါ့ကိုသခင်သခင်အဘဲကြောင့်ခေါ်ကြသည်။ဆိုယေရှုခရစ်တော်ဘုရားကသူ့တပည့်တွေသူ့ရဲ့နောက်လိုက်တွေသူ့နောက်ရှင်းကတဲ့သူတွေကိုသူကဒီစကားကိုပြောတာဖြစ်တယ်။သခင်လို့ခေါ်ပြီးတော့မှကျွန်တော်သခင်ရဲ့စကားနားမထောင်ဘူးဆိုရင်ကျွန်တော်တို့ကခေါ်ခြင်းကအချင်းကြီးဖြစ်တယ်လို့ပြောချင်တာဖြစ်တယ်။ဒီကျွန်တော်တတ်တာမှလည်းသခင်နေရှိတယ်။အများကြီးပေါ့။ဘာသခင်နေလဲတော့မသိဘူးပေါ့နော်အစားတော့သခင်လားအိတ်သခင်လားနော်သခင်နေရှိတယ်ကျမ်းစာမှာဘာပြောလဲဆိုလို့ရှိရင်နော်လူကိုနိုင်သောအရာကလူရဲ့ကျမ်းစာဖတ်ရအောင်နော်ဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာကြည့်အောင်ရှင်ပေတရုဩဝါဒစာဒုတိယစာဆောင်ခန်းကြီး1ဖြစ်တယ်1ပေခန်းကြီး1ခန်းငယ်19ဖြစ်တယ်1ပေခန်းကြီး1ခန်းငယ်19လူချင်းခွင့်ရှိသည်ဟုဝန်ခံလျက်ပေကိုယ်တိုင်ပုတ်ပြတ်ခြင်းကြုံဖြစ်ကြ၏အဘယ်သို့နည်းဟုကလူကိုနိုင်သောအရာသည်လူဤသခင်ဖြစ်၏နော်ကျွန်တော်တို့ကိုနိုင်နေတဲ့အရာကကျွန်တော်တို့ရဲ့သခင်တဲ့ဆိုတော့အလုံးရဲ့သခင်ကတော့မတူတော့ဘူးတချို့တွေသခင်ကတစ်မျိုးဖြစ်နေမယ်တခြားလူတွေကိုဖြစ်နေတဲ့သခင်နဲ့တခြားလူတွေဖြစ်နေတဲ့သခင်တူချင်မှတူမယ်နော်နှစ်ပေခန်းကြီးနှစ်ခန်းငယ်19မှာပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်တတကိုလွှမ်းမိုးနေတဲ့အရာကဘယ်အရာလဲအဲ့ဒါကကျွန်တော်တို့ရဲ့သခင်ဖြစ်တယ်ကျွန်တော်ကိုနိုင်နေတဲ့အရာကျွန်တော်သခင်ဖြစ်တယ်။တချို့အရန်အိမ်မတ်တယ်။အဲ့ဒါကကျွန်တော်တို့အိတ်ချင်းကကျွန်တော်တို့သခင်ဖြစ်လာတယ်။တချို့အစာရန်မတ်တယ်။အစာအရန်ရွေးတယ်။နော်။ကျွေးတာနဲ့မစားတတ်ဘူး။ချက်တာနဲ့မစားတတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့အကောင်းကြိုက်တဲ့စိတ်သဘောထားကကျွန်တော်တို့ရဲ့ဘာဖြစ်လဲ။သခင်ဖြစ်တယ်။တချို့ကအချိုအရန်ကြိုက်တယ်။နော်အချိုဆိုစကားချိုတာအရန်ကြိုက်တယ်။အဲ့ဒါတော့တော်တော်များများကြိုက်ကြပါတယ်နော်။မကြိုက်တဲ့လူတော့မရှိဘူး။လူဖြစ်တဲ့အခါမှာအချိုပြောတာကြိုက်တယ်။ဆိုတော့အချိုပြောတဲ့လူမှပဲပေါင်းကျင်တယ်ဆိုရင်တော့အဲ့အချိုပြောတဲ့စကားနောက်ကိုလိုက်တဲ့အရာကအဲ့အချိုစကားကကျွန်တော်တို့ရဲ့သခင်ဖြစ်လာတယ်ဆိုအားလုံးရဲ့သခင်ကမတူတော့ဘူးတချို့လည်းအစားတချို့လည်းအဲ့တချို့ကလည်းဖုန်းဖြစ်နိုင်တယ်တချို့ကလည်းကွန်ပျူတာဖြစ်နိုင်တယ်တချို့ကလည်းအွန်လိုင်းဖြစ်နိုင်တယ်တချို့ကလည်းလူဖြစ်နိုင်တယ်အယောက်ယောက်ကိုကျွန်တော်တို့ကဟိုကိုယ့်ကိုလွှမ်းမိုးနိုင်လောက်အောင်ကျွန်တော်ဆွဲလန်းနေဆိုရင် तू ကကျွန်တော်သခင်ဖြစ်သွားတယ်ခါကြကိုမိမလည်းဖြစ်နိုင်တယ်ကိုယ်ယောက်ျားလည်းဖြစ်နိုင်တယ်ကိုမိန်းမလည်းဖြစ်နိုင်တယ်ကိုသားသမီးလည်းဖြစ်နိုင်တယ်ကိုကိုလွှမ်းမိုးနေတဲ့အရာကိုအတ္တကိုဘဝရဲ့နေ့ရက်စဉ်တဲ့အတ္တမှာကိုကိုလွှမ်းမိုးပြီးတော့ကိုကိုချုပ်ကင်မတိမတာချုပ်ကင်နေတဲ့အရာကကျွန်တော်သခင်ဖြစ်တယ်ဆိုတော့ယေရှုခရစ်တော်ဘာပြောလဲဆိုတော့ငါ့ကိုတော့သခင်လို့ခေါ်ကြတာသခင်လို့ခေါ်ပေမဲ့စကားနာမထောင်ဘူးနော်ကျွန်တော်ကအတ္တမှာကျွန်တော်လွှမ်းမိုးနေတဲ့အရာကိုသခင်လို့မခေါ်ပေမဲ့ကျွန်တော်ကစကားနာထောင်နေဆိုတော့ကျွန်တော်သခင်ကအဲ့ဒါဖြစ်တယ်အဲ့မိုးလေးနော်တင်းနော်အေးရထတာနဲ့ဖွင့်ကြည့်ချိန်လောက်အောင်စိတ်ထဲမှာဖြစ်နေတယ်ဆိုတော့ဒါကကျွန်တော်သခင်ဖြစ်လာတယ်ဖုန်းကနိုးစက်နိုးနေပြီပြန်ပိတ်ပြန်အေးတယ်ပြန်ပိတ်ပြန်အေးတယ်ဆိုရင်အိတ်ချင်းကကျွန်တော်တို့ရဲ့သခင်လို့မခေါ်ဘူးဒါပေမဲ့သခင်အော်တိုမက်တစ်ဖြစ်နေပြီလားဖြစ်တယ်ကျွန်တော်တို့ကိုလွှမ်းမိုးပြီးချုပ်ကန်နေတဲ့အရာကျွန်တော်သခင်ဖြစ်တယ်ယေရှုခရစ်တော်ဘာပြောလဲဆိုတော့ဒီနေ့ကျွန်တော်အသက်တာမှာအားလုံးရဲ့ဘဝမှာဒီနေ့ခရစ်တော်ကိုလက်ခံတဲ့အခါမှာခရစ်တော်ကိုအရှင်သခင်နေနဲ့ခေါ်ဖိတ်ကြကျွန်တော်ဘဝကိုအုပ်စိုးပါသခင်ဆိုတာကကျွန်တော်တို့သူပြောတဲ့အတိုင်းကျွန်တော်လုပ်ရတာဖြစ်တယ်။ तू ကထိုင်ဆိုရင်ထိုင်ရတယ်။ထားဆိုရင်ထားရတယ်။ခရစ်ဝင်ကျမ်းထဲမှာဗာပြောလဲဆိုလို့ရှိရင်ကျွန်ဆိုတဲ့သဘောသဘာဝကတဲ့သခင်ကပြောတဲ့အတိုင်းလုပ်ရတယ်တဲ့
ကျွန်အားလည်းအလုံးလုံးပြီးတော့ယေရှုခရစ်တော်ဥမာပေးရတဲ့ခုနကပါတယ်ကျွန်အားလုံးလုံးပြီးပြန်လာတယ်တော်ထဲမှာเนาะလေထဲမှာအလုံးလုံးပြီးပြန်လာတဲ့ခါကျတော့ကြောက်လာနဲ့အာသခင်ကျွန်တော်တနေ့ကိုလုံးထားဗိုက်စားတယ်ဗျာထမင်းကူးဆိုသခင်ကိုပြောလို့မရဘူးလေเนาะအရောက်တဲ့ခါမှာတဲ့သခင်ကဟာမင်းပြန်လာပြီလားကဲထမင်းချက်လိုက်ဦးဆိုရင်ချက်ရတာပဲတဲ့ဘလောက်ပင်ပန်းပင်ပန်းလုံးရတယ်ကျွန်တော်ရေချိုးလိုက်ဦးမယ်မရဘူးတဲ့သခင်ကချိုးစေချင်မှာပဲချိုးရတယ်တခင်တွေကအော်တခင်ဒီနေ့ကျွန်တော်ကတော့အရင်ပင်မလားဆိုအရင်အိတ်လိုက်မယ်နော်ဆိုရင်မရဘူးတခင်ကငါနောက်မှအိတ်ပါဆိုပိုင်းအိတ်ရမယ်ငါမထခင်ထဆိုရင်ထရမှာဖြစ်တယ်ဆိုလို့တဘောကတခင်ပြောတဲ့အရာကကောင်းပြီဖြစ်စေကိုယ့်အတွက်မကောင်းပြီဖြစ်စေတတ်တော့တတ်တာဖြစ်စီဖြစ်စေမဖြစ်ပြီဖြစ်စေနားထောင်ဖို့ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒီနေ့ခရစ်တော်ကကျွန်တော်တို့ကိုပြောတဲ့အရာကကျွန်တော်တို့အတွက်ခံစားချက်ကောင်းခြင်းမှကောင်းမယ်မကောင်းရင်လည်းမကောင်းဘူးကျွန်တော်ရဲ့ခံစားချက်နဲ့စန့်ကျင်ပြီးတော့မှเนาะကျွန်တော်ခံစားချက်နဲ့မကိုက်ညီတဲ့အရာပြောရဆိုရင်လည်းကျွန်တော်ကဟုတ်ကဲ့ပါဆိုပြီးတော့မှလိုက်လျှောက်ဖို့ကကျွန်တော်တာဝန်ဖြစ်တယ်။အဲ့ဒါကသခင်ရဲ့စကားကိုနားထောင်ခြင်းဖြစ်တယ်။သခင်ဆိုတော့ကျွန်တော်တို့ခေါ်လိုက်ပြီးတဲ့အခါမှာဘာကိုနားထောင်ရမှာလဲ။သခင်စကားဆိုတာဘာလဲဆိုတာเนาะဥပမာနဲ့ပြောထားတာဖြစ်တယ်။ဖတ်ကြည့်အောင်လူကာခန်းကြီး6အခန်းငယ်46ကနေ49ခုနှစ်အကြောင်းအရာကိုလည်းဆက်ဖတ်မှာဖြစ်ပါတယ်။ငါစကားကိုနားမထောင်ပဲလေငါကိုသခင်သခင်ဟုအဘဲကြောင့်ခေါ်ကြသည်ငါတန်တို့လာ၍ငါစကားကိုကြားသည့်အတိုင်းနားထောင်တော်သူသည်အဘဲသူနှင့်တူသည်ဟုမူကားတိုက်ကိုတူသောကနတ်စွာတူ၍ကြောက်ပေါ်မှတိုက်မြစ်ကိုချသောသူနှင့်တူ၏မြည်ရတာသည်ဖြင့်ရေစည်း၍ထိုတိုက်ကိုရိုက်ခတ်သောအခါကြောက်ပေါ်မှတည်လျက်ရှိသောကြောင့်မလုရှားနိုင်ရာငါစကားကိုကြား၍နားမထောင်သောသူမူကားအခုခံမရှိဘဲရေပေါ်မှတိုက်ကိုတည်သောသူနှင့်တူ၏ရေစည်း၍ထိုတိုက်ကိုချက်သောအခါချက်ချင်းလဲ၍အကုန်စင်ပြိုပြတ်လေသည်ဟုဟောတော်မူ၏နော်ဆိုတော့ရှင်မသက်ခရုဝင်ကျမ်းမှာလည်းဒီဟာနဲ့ပတ်သက်ပြီးတော့မှတပုံစံနဲ့ပေါ့နော်ဥမာကိုယေရှုခရစ်တော်ကပြောထားတာဖြစ်တယ်ဆိုတော့ဘာလို့ငါစကားကိုကြားသည့်အတိုင်းနားထောင်တော်သူကဘယ်သူနဲ့တူလဲဆိုလို့ရှိရင်ဖခင်စကားကိုသခင်ရဲ့စကားကိုသခင်ခိုင်းတဲ့အရာကိုနားထောင်တော်သူကဘာနဲ့တူလဲဆိုတာကိုပြောထားတယ်။သခင်ပြောတဲ့အရာကိုကြားတော့ကြားတယ်နားမထောင်ဆိုတာဘာနဲ့တူလဲဆိုတာခုကိုပြောထားတယ်။ကျွန်တော်ကြားမှုပြီးသားကြားမှဖြစ်တယ်နော်။ဆိုတော့သခင်စကားကိုကြားပြီးတော့မှနားထောင်တဲ့သူကဘာနဲ့တူလဲလဲ။ဘာနဲ့တူလဲတော့ပြောလဲ။ကြောက်ပေါ်မှာနော်ကြောက်ပေါ်မှာတိုက်မြင့်ချတော့သူနဲ့တူတယ်ရှင်မသက်တဲ့မှာပါလို့တိုက်ပေါ်မှာစောက်တဲ့အိမ်စောက်တဲ့သူနဲ့တူလို့ပြောတယ်ဆိုတော့ကြောက်ပေါ်မှာလို့ပြောတော့ခမယေရှုခရစ်တော်ကကျွန်တော်တို့ရဲ့ဘာကြီးလဲကြောက်ဖြစ်တယ်စာလံ78ကျွန်တော်ဆိုကြတယ်မဟုတ်လားအိုးထာဝရဘုရားထာဝရဘုရားဒီငါဤကြောက်ငါဤမြို့ယူဆိုတဲ့ဘောကကြောက်လို့အမြင်နဲ့ပြောတဲ့ခါမှာကျွန်တော် Jesus is our rock နော်ယေရှုခရစ်တော်ကကျွန်တော်တို့ကြောက်ဖြစ်တယ်ယေရှုပေါ်မှာတိုက်မြင့်ချဖို့လိုတယ်ကြောက်ပေါ်မှာတိုက်မြင့်ချဖို့တော့မလွယ်ဘူးဟုတ်တယ်နော်မြေကြီးပေါ်မှာတိုက်မြင့်ချဖို့ကတော့တူရတာလွယ်တယ်ကြောက်ပေါ်မှာကတော့မလွယ်ဘူးဒါပေမဲ့ကျွန်တော်မလွယ်ပေမဲ့ခရစ်တော်ပေါ်မှာတိုက်မြင့်ချနိုင်ခြင်းကယုံကြည်ခြင်းအပြင်ဂျေဇုဘာအပြင်ကျွန်တော်ချနိုင်တာဖြစ်တယ်နော်ဘာပြောလဲဆိုလို့ရှိရင်ဗျာနော်တိုက်ကိုတည်သောအခါနက်စွာတူး၍ကြောက်ပေါ်မှာတိုက်မြင့်ချသောသူနှင့်တူ၏တဲ့မြည်ရထသည်ဖြင့်ရေစည်း၍ထိုတိုက်ကိုရိုက်သောအခါရိုက်ခတ်သောအခါကြောက်ပေါ်မှာတီလျက်ရှိသောကြောင့်မလုံရှားဘူးလို့ပြောတယ်။ဒီကျွန်တော်လေမုန်တိုင်းနေတိုက်တယ်မြန်မာပြည်မှာခုနကကျွန်တော်ဆူတောင်းတဲ့ထက်မှလည်းပါသွားမြန်မာပြည်မှာလည်းမိုးတွေတိုက်တယ်။မိုးတွေရွာတယ်လေတွေတိုက်တယ်။မိုးတွေတိုက်တယ်လေတွေရွာတယ်နော်။တခါမှမဖြစ်ဘူးတဲ့ကိစ္စတွေဖြစ်လာတယ်မော်လမြိုင်မှာနော်မိုးတွေကြီးတဲ့အခါမှာတောင်တွေပြိုလာတယ်တောင်မှာတည်ထားတဲ့ဇီတီတွေဖျားတွေနော်ရေတိုက်စားလာတယ်စသဖြင့်မကြားဘူးတာတွေကြားလာတယ်ဒါတွေကဘာလဲဆိုလို့ရှိရင်ကျွန်တော်အတ္တတာမှာနော်ခရစ်တော်ပေါ်မှာကျွန်တော်တီလာပြီဆိုလို့ရှိရင်တီလာတဲ့အတ္တတာမှာဟောမတီတဲ့အတ္တတာမှာဟောမိုးရွာခြင်းကအတူတူကြောက်တာဖြစ်တယ်ကျမ်းစာမှာပြောတယ်ဖျားကိုတီတော်သူဖြောက်မတော်သူမဖြောက်မတော်သူပေါ်မှာမိုးကိုအတူရွာစီတယ်လို့ပြောတယ်ဆိုဖျားကိုတီးတီးမတီးတီးကျွန်တော်ဘဝမှာခရစ်တော်ကိုရရမရရလောကရန်မုန်တိုင်းတွေကိုခံရတာပဲခံရတာချင်းအတူတူကျွန်တော်ဘယ်ပေါ်မှာစောက်တယ်လဲဆိုတာအရေးကြီးတာဖြစ်တယ်ဟာငါတို့အိမ်ကတော့ဖျားကိုတီးလို့ကွက်ပြီးမလောင်ဘူးဆိုတာမရှိဘူးဖျားကိုတီးတဲ့အိမ်မှာကွက်ပြီးလောင်သွားတဲ့မီလီယံရှိတယ်နော်ဆိုတော့တပတ်ဘာလဲဆိုတော့အားလုံးလောကမှာအသက်ရှင်တဲ့အခါမှာမုန်တိုင်းထဲမှာတော့အားလုံးကရှိကြတာပဲခရစ်တော်ကိုတီးတီးမတီးတီးမုန်တိုင်းထဲမှာရှိကြတာဖြစ်တယ်
ဒီမှာလည်းပြောတယ်เนาะမိုးရွာပြီးလေတိုက်တာအတူတူပဲလေတိုက်တဲ့ကမှာမဖြစ်လဲကျွန်တော်တို့ပုံမှန်အနေထားမှာရက်တည်လို့မရဘူးမိုးတွေရွာလာတယ်မလုံခြုံတော့ဘူး2008 Nuggets မုန်တိုင်းတိုက်တယ်ဘာဖြစ်သွားလဲเนาะညီမပြောင်းတော့တိမ့်နေချီပြီးတော့တည်သွားတာဖြစ်တယ်ဒါပေမဲ့စင်းအတိအကျမထွက်လာဘူးကျွန်တော်ကိုယ်တိုင်ကွင်းစင်းကြည့်တဲ့ခါမှာရွာလုံးကျွတ်ပြောက်သွားတယ်ပိုကလေးမြို့ထဲမှာကျွန်တော်တော့ပိုလေးမြို့နယ်တဲပေါ့နော်မိုးလေးမြို့နယ်ထဲမှာရှိတဲ့ရွာတွေအောက်မှာရှိတဲ့ရွာ32ရွာသွားကြတယ်တချို့ရွာတွေဒီနားမှာတဲ့ဆရာဒီနားမှာကျွန်တော်ရွာရှိခဲ့တယ်ဆိုကြည့်တော့ကွင်းပြင်ဖြစ်တယ်ဘာမှမရှိအဲ့နားမှာတဲ့နော်ဒီဘာဟာလာလို့ခေါ်တယ်ပေါ့နော်ဆက်ဆန်ဆက်တွေထောင်ထားတာရှိတယ်ဆိုသွားကြည့်တော့ငုတ်တိုင်လေးတွေပဲရှိတော့ဘာမှဆက်လည်းမရှိဘူးအုပ်လည်းမရှိဘူးအိမ်လည်းမရှိတော့ဘာမှမရှိတော့ဖြစ်ပြီးတလားကြာမှသွားတဲ့ခါမှမရှိတော့တို့ဘာပြောလဲဆိုတော့ကျွန်တော်တို့ဒီနားမှာတဲ့เนาะတို့ဟိုနတ်စင်စောက်ထားတာရှိတယ်အင်္ဂလိပ်နဲ့စောက်ထားတာဘလောက်ပြင်းလဲဆိုလို့ရှိရင်ပင်ချာစောက်ထားတာတဲ့အဲ့ဒါနဲ့တကယ်ဖြစ်ပြီးတဲ့ညနောက်တည့်ရက်ကျတော့မသေးလူတွေသွားကြည့်တဲ့အခါမှာအဲ့နတ်စင်မရှိတော့ဘလောက်ပြင်းလဲဆိုအဲ့ကောင်မဘရောမနော်ချောင်းကိုကြော်ပြီးတော့မှဟိုးဘက်ချောင်းဘက်ကမှရှိတဲ့လေကွင်းထဲမှာသွားပြီးတော့မှကြာဒီနေရာပြောင်းသွားတယ်ဘလောက်ပြင်းလဲဆိုအဲ့ကြောက်တုံးယူမဘရောမရွှေ့သွားတော့အောင်မူတိုင်းကပြင်းထန်တာဖြစ်တယ်ကြွားလေးရလုံးကျပြောက်သွားတယ်ကျွဲတွေအကောင်100လောက်ရှိတဲ့လူတွေအကုန်ပြောက်သွားတယ်10ကောင်လောက်ပဲပြင်ရတယ်ရတာတွေကလည်းအိုနာကျူးကန်းတွေဖြစ်သွားပြီဘယ်ရောက်မှမသိဘူးတချို့တွေက10မိုင်လောက်ဝေးတဲ့နေရာတိကိုလေနဲ့ပါသွားတယ်ဆိုတော့ပြောချင်တာဘာလဲဆိုရင်မုံတိုင်းတိုက်တဲ့အခါမှာနေရထန်ရတာအဆင်မပြေဘူးအကွဲကလိုတာဖြစ်တယ်ဒါကျွန်တော်တို့ဘုရားကိုတည်တည်မတည်တည်အားလုံးအသက်တာမှာမုံတိုင်းရှိတယ်ကျွန်တော်ဘုရားကမုံတိုင်းရှိတယ်စုံစမ်းခြင်းတွေရှိတယ်ကျွန်တော်မလို့ခြင်းတဲ့ပြဿနာတွေရှိတယ်မကြားခြင်းတဲ့သတင်းစကားတွေရှိတယ်မတွေ့ကြုံခြင်းတဲ့အတွေ့အကြုံတွေဘဝမှာရှိတာဖြစ်တယ်ဘယ်သူမှမုံတိုင်းမလို့ခြင်းမှာဘူးဒါမှကျွန်တော်တို့အတွက်အဖြေကပါလဲဆိုမုံတိုင်းတိုက်ချင်းကိုခံရတော့လေမလို့ရှားဘဲနဲ့ရှိနေတဲ့အရာကကျွန်တော်တို့ဘဝရဲ့အဖြေဖြစ်တယ်အာမင်အာမင်ဘုရားကဘာပြောလဲဆိုရင်ရှင်ယောဟန်ခရစ်မတန်ခန်းကြီး16ခန်းငယ်33မှာပြောတယ်မဖတ်တော့ဘူးနော်ဒီလိုဒီလောကမှာနေတဲ့အခါမှာတဲ့ဆင်းရဲဒုက္ခကိုခံရမယ်။သို့တော်လည်းမစိုးရင်ငါဒီလောကကိုအောင်မယ်။ဘုရားကိုတီးလို့ကျွန်တော်တို့ဆင်းရဲဒုက္ခကလွတ်သွားတယ်ဆိုတာမရှိဘူး။ဆင်းရဲဒုက္ခတော့ကြုံမှာပဲ။ဒါပေမဲ့ဆင်းရဲဒုက္ခကြုံနေတဲ့အချိန်ကာလထဲမှာမစိုးရင်လည်းဘုရားကဂတိပေးတာဖြစ်တယ်။အာမင်။အာမင်။အာမင်။နော်ကျွန်တော်ကလူကျင်တာကပါလေ။ဆင်းရဲဒုက္ခမလူကျင်ဘူး။ဘုရားကင်းဆင်းရဲဒုက္ခတော့မပို့နဲ့နော်။ဘာလို့တွေ့ကျင်ပါလဲဒါပေမဲ့ဖခင်ရဲ့ဂရိတော်ကဆင်းရဲဒုက္ခမကြုံရဘူးလို့မပြောဘူးဆင်းရဲဒုက္ခတွေမှာဖြတ်တဲ့အခါမှာကျွန်တော်တို့ကိုစိုးရင်ချင်းမရှိရဘူးလောကကိုအောင်တဲ့ဖခင်နဲ့အတူကျွန်တော်တို့ကငြိမ်သက်စွာဖြတ်သန်းတဲ့အခွင့်ကိုဖခင်ကပေးခြင်းတာဖြစ်တယ်အာမင်ဒါနဲ့ကျွန်တော်ဆုတောင်းတဲ့အခါကျတော့ဖခင်ဒီစုံစမ်းခြင်းကိုဖယ်ရှားပေးပါယေရှုခရစ်တော်လည်းဆုတောင်းခဲ့တာပဲဂေသစီမန်ဥယျာဉ်မှာဆုတောင်းတော့ကသူကိုယ်လည်းသိတယ်သူကြုံရမယ့်အရာကမခံစားနိုင်တော့ဘူးနော်ပြင်းထန်တဲ့အရာဖြစ်တယ်ဆိုတော့ခံစားရဘာပြောလဲခမဲတော်ဖျားဆူတော်နဲ့ခမဖာဖျားဒီခွက်ကိုကျွန်ုပ်စီကလွှဲလို့ရတယ်ဆိုရင်လွှဲသွားပါစေ။ तू မတောက်နိုင်ဘူး။မတောက်နိုင်တော့အောင်ခံစားရတဲ့ပြင်းထန်တဲ့ဝေဒနာဖြစ်တယ်။ဒါမဲ့လေကိုတော့အလိုတော်ရှိတယ်ဆိုရင်ကျွန်တော်အပေါ်မှာတက်ရောက်ပါစေ။ခရစ်တော်လည်းမခံနိုင်။ယေရှုခရစ်တော်လည်းမခံချင်ခဲ့ဘူး။လူဇာတိအားဖြင့်တော့ခံနိုင်မှုအများကြီးခဲ့တယ်။ဒီကျွန်တော်ဘောမှာလဲကြုံရတဲ့မုံတိုင်းတွေကကျွန်တော်တို့ဇာတိအားဖြင့်တော့ခံဖို့အရန်ခတ်ပါတယ်မကြုံခြင်းဘူးကိုယ်ကာယအားဖြင့်မကြုံခြင်းဘူးစကားအားဖြင့်မကြုံခြင်းဘူးသတင်းစကားအားဖြင့်မကြုံခြင်းဘူးသူတပတ်ကဲ့ရဲ့ခြင်းကိုကျွန်တော်တို့မခံခြင်းဘူးမဟုတ်မှန်ဆွဆွဲခြင်းလည်းမခံခြင်းဘူးဒါပေမဲ့မုံတိုင်းကတော့လာမှာပဲကောင်းပြီကောင်းတဲ့လူစီမှာလဲလာမှာပဲနော်ဖယောင်းတို့တည့်ရလူစီမှာလဲလာမှာပဲမလားမတည့်ရစီမှာလဲလာမှာပဲဖြစ်တယ်ဒါနဲ့အဖြေကပါလဲဆိုကျွန်တော်ဘယ်ပေါ်မှာကျွန်တော်တို့ရက်တီချက်ကိုစောက်တယ်လဲကြောက်ပေါ်မှာစောက်ထားတဲ့အိမ်ကတော့မိုးဘလောက်လာလာမလှုပ်ရှားဘူးလို့ပြောတယ်မလှုပ်တော့မလှုပ်ရဘူးတဲ့လေကတော့တိုက်နေမှာဝီးဟူးတန်ကြိုးကတိုက်နေမှာပဲဒါပေမဲ့လှုပ်တော့မလှုပ်ရှားခွင့်ဘုရားမပေးဘူးလေဘယ်ပေါ်မှာစောက်လို့ဆိုကြောက်ပေါ်မှာစောက်လို့ဖြစ်တယ်ဆိုတော့ကြောက်ပေါ်မှာစောက်ခြင်းကဘာနဲ့တူတယ်လို့ပြောလဲကြောက်ပေါ်မှာစောက်ခြင်းကဘာလို့ဘာနဲ့တူတယ်လို့ပြောလဲဖယားစကားကိုကြားပြီးတော့မှနားထောင်တဲ့သူလို့ပြောတယ်
ဆိုတော့ကျွန်တော်တို့ကဟိုထူတောင်းခြင်းဘာညာဟိုပြန်မှန်းအပြည့်မြင်ရတဲ့အရာကိုဘုရားကပြောတာမဟုတ်ဘူးကျွန်တော်တတ်တာမှာတကယ်နှလုံးသားကြားထဲမှာနှလုံးသားကြားလိုက်တဲ့တရားစကားနှလုံးသားထဲမှာအမြင်ဆွဲပြီးတော့မှအဲ့ဒီအတိုင်းအသက်ရှင်လာတဲ့အခါမှာမမြင်နိုင်တဲ့နေရာမှာကျွန်တော်ကြောက်ပေါ်မှာအမြင်ဆွဲပြီးတော့မှစောင့်နေခြင်းဖြစ်တယ်အာမင်ကျွန်တော်ပြန်မှန်းအပြည့်ကြည့်မယ်ဆိုတော့တချို့တောင်းတဲ့တယောက်တော့မတူကြဘူးပေါ့ကျွန်တော်ဆရာကိုကြည့်တော့အော်ဆရာကတော့ဆရာဆိုတော့ပို့ပြီးတော့မှနှုတ်ကပတ်တော့ရှိမှာပဲနော်ကြောက်ပေါ်မှာစောက်တဲ့အိမ်ဖြစ်မှာပဲလို့ထင်ကောင်းထင်လိမ့်မယ်ထင်တဲ့တိုင်းလည်းဖြစ်ရင်ဖြစ်နိုင်တယ်ဒါပေမဲ့တကယ်စောက်မစောက်ကကျွန်တော်နဲ့ဖခင်နဲ့ဆိုင်တာဖြစ်တယ်ကျွန်တော်ဟောနေတဲ့ဇကားတွေနော်ကျွန်တော်ကြားတဲ့အရာတွေကျွန်တော်ကိုယ်တိုင်အသက်ရှင်လားအသက်ရှင်နေဆိုရင်ကျွန်တော်ကိုယ်တိုင်ကြောက်ပေါ်မှာစောက်တဲ့အိမ်ကဲတို့ဖြစ်မှာဖြစ်တယ်ဟောတာဟောနေတာနော်တခုကြုံတာနဲ့ကျွန်တော်ကိုယ်တိုင်ပဲအိမ်ထဲကပြီးတော့မယ်ဆိုလို့ရှိရင်ကျွန်တော်လည်းအတူတူဖြစ်သွားမှာဖြစ်တယ်အပြင်မှာအမြင်ကြည့်ရခါမှာအော်ဒီလူကတော့ဝိညာဉ်ရတိတ်မရှိပါဘူးเนาะညရစားစားပေါ့တရားဟောလည်းတိတ်နာတယ်လို့မဟုတ်ဘူးဆိုတော့ဆိုပြီးတော့မှအပြင်မှာအပြင်ထင်ကောင်းထင်ရလိမ့်မယ်ဒါပေမဲ့တကယ်ပဲ तू ကကြားရတဲ့တရားစကားတခွန်းကိုတကယ်ပဲနှုတ်ကထဲမှာတိဆောက်ပြီးအသက်ရှင်နေဆိုရင်အပြင်မှာအပြင်ပုံမလာတဲ့သူဖြစ်နေပါစေ तू အတ္တတာမှာခရစ်တော်မှာတကယ်အုပ်မြစ်ချပြီးတော့မှဒီဆောက်တော့သူဖြစ်တယ်ဆိုတော့ကျမ်းစာကပြောတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်အပြင်မှာအပြင်တော့ကြည့်လို့မရဘူး။ဆရာပုံစံပေါက်နေလို့အတ္တတာကတကယ်ကြောက်ပုံမှာဆောက်ခြင်းမှာဆောက်နေမယ်။အပြင်မှာအပြင်ကြည့်တဲ့ခါမှာအော် तू ကဘုရားကြောင့်တော့ပုံမှန်ရောက်တဲ့မဟုတ်ဘူးနော်။ဆုတော်တေချာတောင်းရလားမသိဘူးလို့ထင်ရပေမဲ့တကယ်တမာတရားတိုင်းသူအသက်ရှင်နေတယ်ဆိုရင်သူ့တတ္တာကကြောက်ပုံမှာဆောက်တော့အိမ်ကဲတော့ခိုင်မာနေမယ်လို့ပြော။နောက်ဆက်ပြောထားတယ်။ငါစကားကိုကြား၍တဲ့နားမထောင်တော့သူမူကတဲ့အခုအခံမရှိသူတို့ကပါမရှိဘူးမြေပေါ်မှာတိုက်ကိုတီစောသူနဲ့တူဤတဲ့ရေစည်း၍ထိုတိုက်ကိုရိုက်ကတ်သောအခါချက်ချင်းလဲ၍အကုံစင်ပြိုလဲလေသည်ဟုဟောတော်မူလေဆိုတော့အခုခံရှိတဲ့နေရာမှာစောက်ဖို့လိုတယ်လွယ်တဲ့နေရာမှာကျွန်တော်တူးလိုက်တယ်ဆိုလိုတဲ့ဘောကတရားစကားကြားတဲ့ခါမှာချက်ချင်းအာမန်ထူးလိုက်တယ်နှလုံးမသွင်းဘူးဆိုလို့ရှိရင်ကျွန်တော်အခုခံမရှိတဲ့နေရာမှာတိုက်မြေကိုခြားသောသူနဲ့တူတယ်ကြားတဲ့ခါမှာတော့ခွန်အားချက်ချင်းရတယ်အမြင့်ချက်ချင်းဆွဲတယ်ချက်ချင်းတော့စောက်လိုက်တာပဲကျွန်တော်မြန်မာရာဇဝင်မှာရှိတယ်မလားကံရစာကြီးကံရစာငယ်မှတ်မိလားတမိုင်းထဲမှာမှတ်ပါရတယ်ရတယ်အဲနော်အဲ့နေရာတချို့ကြောင်းမတက်ကြောက်တယ်နော်သူတို့ဖခင်ကခမဲတော်ပေါ့နော်သူတို့ဘရင်ကသူတို့ကိုနန်းလွဲတော့မယ်အခါမှာနော်သူတို့နှစ်ယောက်ကံရစာကြီးနဲ့ကံရစာငယ်ကိုဘာလို့ခိုင်းလဲဆိုတော့ဖျားတဲခိုင်းတယ်အရင်ပြီးရသူကထိနှိုင်းရမယ်ကံရစာကြီးကဘာစောက်တယ်လဲလည်းမြန်အောင်လည်းတေချာဆောက်တယ်သူကဘုရားတည်လိုက်တယ်နော်ကံစားငယ်ကတော့တော့ဝါနဲ့နီးနဲ့ချက်ချင်းတိုင်ဆိုင်ပြီးခန်းပတ်ပြီးတော့မှဘုရားတည်လိုက်တယ်ဆိုတော့အရင်ပြီးတာကကံစားငယ်ပြီးသွားတဲ့အခါမှာသူ့ဖေကကံစားငယ်ကိုခင်းနှက်လွှဲလိုက်တယ်ဒါပေမဲ့တကယ်တော့အဲ့ဒါကလူရဲ့အုံနောက်လူရဲ့စင်ချင်းလုံတရားနဲ့လှုပ်လိုက်တဲ့အရာဖြစ်တဲ့အခါမှာမှန်တော့မှမှတင်းတော့ရသွားမှာပဲနော်ဖြတ်တိုးညံတော့အရင်ကောင်းတယ်ဒါပေမဲ့တကယ်ရေရှည်မှာတော့ခံမှာတော့မဟုတ်ဘူးတချိန်လုံးဖြတ်ထိုးညံတယ်ပဲတိုင်းပြီးအုပ်ချုပ်တယ်ဆိုတော့တိုင်းသူပြည်သားတွေတော့မလွယ်ဘူးเนาะဆိုတော့တေချာစောက်တဲ့အရာကတော့ဒီဘရင်သိသွားလဲဒီဇေဒီကတော့ရှိနေမှာပဲခရံစာငယ်ကထင်းနှက်တက်ပြီးတဲ့ခါမှာမကြောက်ဘူး तू စောက်တဲ့ဇေဒီကရှိမှာမဟုတ်တော့ဘူးအလွယ်ကြီးနဲ့ဖြတ်လိုက်လို့ဖြစ်တယ်ဖြတ်လိုက်နဲ့လို့လဲထင်းနှက်တော့ရသွားတယ်เนาะဒီကြောင့်တော်တော်များများဒီတိုင်းပဲခါရကျွန်တော်တို့ဘဝမှာเนาะကြုံရတဲ့အရာပေါ်မှာကျွန်တော်တို့ကြောက်တဲ့တယောက်ရုံးကန်ရတဲ့အခြေအနေမတူကြဘူးတချို့တွေကဖြန်လန်းနဲ့လိုက်ပြီးတော့မှအောင်မြင်သွားတယ်လို့ရှိမှာပဲ။တော့သူများကရုံးမော်ထိတ်ကွက်တိတယ်မလားကရုံးမော်ထိတ်ကွက်ဆိုတာ။နော်သူများမြက်ခုံးဝင်းပေါ်မှာဈေးညံရှောက်။အဲနော်ဈေးညံရှောက်ဆိုတဲ့သဘောကဘာလဲဆိုသူများကိုတကွက်ကြော်ပြီးတော့မှလှုပ်ရှားတဲ့အရာမျိုး။အရင်ချမ်းသာသွားသူလည်းရှိတာပဲ။ဆိုတော့ဘုရားကဒီမှာပြောလဲဆိုလို့ရှိရင်အလွယ်နီးနဲ့ဖြတ်ပြီးတော့မှလှုပ်တဲ့အရာကကောင်းတယ်လို့လို့ရှိပေမဲ့တကယ်တော့လှနေပေမဲ့အဆင်မပြေဘူးတကယ်ဖျားပေါ်မှာခိုင်ကန်းစွာစောက်တဲ့အရာကအပြင်းမအပြင်းလှကြမှာလာလိမ့်မယ်ဘာလို့လဲကြောက်ပေါ်မှာတူးပြီးစောက်ထားတဲ့အခါမှာမာကြင်မှာမာလိမ့်မယ်နော်အပြင်းမနဲ့လှကြမှာလှလိမ့်မယ်ဒါပေမဲ့တကယ်ခိုင်နေတဲ့အရာဖြစ်ဖို့လိုတာဖြစ်ပြတတ်တာဘဝမုံတိုင်းနေဘဝရဲ့ဒုက္ခတွေဘဝရဲ့ပြဿနာတွေကြုံလာတဲ့အခါမှာကျွန်တော်ဘယ်ကိုပြေးသလဲအမြတ်မဆွဲထားဘူးဆိုကျွန်တော်ပြေးစရာလမ်းမရှိဘူးလေတက်တဲမှာကျွန်တော်ပါသွားမှာပဲရေလာတဲ့ခါမှာတောင်ကျရေလာတဲ့ခါမှာမြေရောရှင်မသက်ထဲမှာတော့ပြောထားတယ်နော်မိုးရွာ၍လေတိုက်တော့ခါလို့ပြောထားတယ်ခြေထဲလာမယ်
လေလဲလာမယ်အမြင့်မခိုင်တဲ့အရာကတော့လာလာနဲ့ချက်ချင်းမျောပါသွားမှာဖြစ်တယ်လောကဓာတ်ထဲမှာမျောသွားလိမ့်မယ်အိုက်ခတ်လာတဲ့စုံစမ်းခြင်းထဲမှာမျောသွားလိမ့်မယ်ကမ်းမမြေလမ်းမမြေပင်နယ်ထဲရောက်သွားမှာဖြစ်တယ်ခိုင်ကန်းစွာစိုက်ထားတဲ့အရာကတော့နော်လင်မုန်နဲ့ဘလောက်တိုက်ခိုင်နေလိမ့်မယ်လင်မုန်နဲ့ကတော့တစ်ချိန်မှညင်သွားမှာပဲတစ်ချိန်လုံးတိုက်မယ်လို့မပြောထားဘူးနော်အရင်တစ်ပတ်ကတစ်ပတ်လုံးမိုးရွာသွားတယ်လီတွေတိုက်သွားတယ်ဒါပေမဲ့ဒီတစ်ပတ်မိုးမရွာတော့ဘူးလီပြန်သာလာတာဖြစ်တယ်ဆိုတော့မုန်နှဲကတော့အမြဲတမ်းမတိုက်ပါဘူးတစ်ခါလီတိုက်လာတဲ့အရာရှိတယ်ဘဝမှာလည်းစုံစမ်းခြင်းကအမြဲတမ်းမကြုံဘူးခက်ခဲခြင်းကလည်းအမြဲတမ်းမကြုံဘူးဒါပေမဲ့ကြုံလာတဲ့တစ်ခဏအတာအတွင်းမှာကျောင်းတတ်တာကခိုင်ခန့်ဆိုတာခရစ်တော်ဘုရားမှာရှိနေဖို့လိုတယ်ခိုင်ခန့်ဆိုတာရှိနေခြင်းကပါလဲဆိုရင်သခင်ရဲ့စကားကိုကြားပြီးတော့မှခံယူခြင်းဖြစ်တယ်ဒါကြောင့်တော့အသက်တာမှာလိုက်เสียအများကြီးရှိပါတယ်။လိုက်เสียအများကြီးရှိတယ်။ခံစားချက်နောက်လည်းလိုက်လို့ရလား။ရတယ်။ယုံကြည်ခြင်းနောက်လည်းရတယ်။နှုတ်ကတော်နောက်လည်းရတယ်။ပြဿနာနောက်လည်းရတယ်။လိုက်เสียအများကြီးပဲ။နော်။ခံစားချက်နောက်ကိုလိုက်တယ်ဆိုတော့ခံစားချက်မကောင်းရင်ကျွန်တော်ဘဝကကြာသွားမှာဖြစ်တယ်။ဟုတ်တယ်နော်။ခံစားချက်ကောင်းတဲ့ချိန်မှာတော့တတ်သွားမယ်။အစဉ်ပြေနေမယ်ခံစားချက်ကလည်းအမြဲတမ်းမကောင်းနိုင်ဘူးလေနော်မကောင်းလို့ပြန်ကြတော့မှဖြစ်တယ်ယုံကြည်ခြင်းတော့ကိုလိုက်မယ်ကောင်းလားကောင်းလားယုံကြည်ခြင်းတော့လိုက်လဲကောင်းတာတော့ကောင်းတယ်ဒါပေမဲ့ယုံကြည်ခြင်းမှလည်းမျက်ကမ်းယုံကြည်ခြင်းတွေရှိတယ်ကျမ်းစာမှာပါတော့တဲ့အခါမှာအာချဆောဝါပြင်းဝါလောလောပါလောလိုက်တယ်အဲ့မဲ့အတိုင်းဖြစ်မလာတဲ့ခါမှာချက်ချင်းကျသွားတယ်။မကိုရီးယားနိုင်ငံမှာဆိုလို့ရှိရင်ဒီခါလေးကျွန်တော်ပြောပြသပြီ။အော်ကျန်းစာထဲမှာပြည်တူလက်ယူမှလမ်းလျှောက်တယ်။ငေါက်လမ်းလမ်းလျှောက်နိုင်မှာပေါ့။ဖခင်ကသူ့ကိုပြောလာလျှောက်ဖို့။မပြောဘူးမျိုးသမီးနှစ်ယောက်သွားတော့မှမှနော်။ပြည်ထဲမှာလမ်းလျှောက်လိုက်တာချက်ချင်းပြုံသွားတယ်။ပြန်ဆယ်လို့တော့မမီတော့ဘူးအသက်မီတော့။ဖခင်ကမပြောဘဲနဲ့သူတို့လည်းယုံကြည်ဘူးလား။အရန်ယုံကြည်တယ်။ဒါပေမဲ့ blind faith ဖြစ်တယ်။မျက်ကမ်းယုံကြည်ခြင်းဖြစ်တယ်။ဖခင်ကလျှောက်ပါလို့ပြောမှလျှောက်ဖို့ဖြစ်တယ်။ကိုယ်ပါတော့ကိုပေါက်ကိုကိုတရားတွေကြားပြီးတော့မှလို့လိုက်တဲ့ခါမှာတပားသူရှုံးကြစရာဖြစ်တယ်။ယုံကြည်သူချင်းချင်းတော့မှအာမင်ထုဖို့ခက်တဲ့အခြေအနေဖြစ်သွားတာ။ဟုတ်တယ်နော်။ဆိုယုံကြည်ခြင်းတော့ကိုလိုက်ရမယ်။ဘလို့လိုက်ရမလဲဆိုရင်တမာတရားတိုင်းလိုက်မှသာလဲကျွန်တော်ယုံကြည်ခြင်းတော့ကိုလိုက်တာမှန်တာဖြစ်တယ်။အဲ့ဒါကြောင့်မှအတ္တတံမှာအရေးကြီးဆုံးကပါလဲဆိုယေရှုခရစ်တော်ပြောတဲ့ငါစကားကိုနားထောင်၍လိုက်လျှောက်တော်သူလို့ပြောတဲ့ခါမှာဒီသုံးချက်ထဲမှာတကယ်ပဲအတ္တတာကယုံကြည်ခြင်းမှလိုက်တာကောင်းပေမဲ့စစ်မှန်တဲ့တမာတရားမှာရှောက်မယ်ဆိုရင်ယုံကြည်ခြင်းကလည်းပါလာမှာဖြစ်တယ်။အာမင်။အာမင်။အာမင်။ယုံကြည်ခြင်းထဲမှာတမာတရားမပါဘူး။ကိုယ်ဘာသာကိုယုံနေတဲ့သူလည်းရှိတာပဲ။ဒီကျွန်တော်ဘုရားကိုယုံတယ်လို့အသက်ဆွင့်ရင်လား။ဆွင့်ရလား။ဘုရားတို့အသက်ဆွင့်ရင်လား။ဆွင့်ရ။ဒီကြလား။နော်။ကျွန်တော်တို့ယုံနေဆိုတာလေတချို့တော်သူတွေကရီအောင်ရှိတယ်။ဘာလို့ဆိုတော့ကျွန်တော်တို့ယုံကြည်ခြင်းကနေရာတိုင်းမှာရှိတယ်။စစ်မှန်တဲ့ယုံကြည်ခြင်းနဲ့မစစ်မှန်တဲ့ယုံကြည်ခြင်းမကွာပြတယ်ကျွန်တော်တို့ကဖခင်တို့အသက်ဆွင့်ရင်လားဆွင့်ရတယ်ဖခင်တို့အသက်ရှင်ရင်လားဆိုတော့မရှင်ရကြဘူးလားပြတ်တယ်ချက်ချင်းတတ်မယ်ဆိုတော့တည်ရတာပေါ့နော်ဒါပေမဲ့တဖြည်းဖြည်းတတ်မယ်ဆိုတော့ဘယ်တည်ရမလဲဒုက္ခခံရမှာဆိုတော့အဲ့မှာယုံကြည်ခြင်းကွာပါတယ်ဖခင်ကိုယုံတဲ့နေရာမှာကျွန်တော်တို့အရင်ယုံကြည်တာလဲကောင်းတယ်ဒါပေမဲ့ဖခင်ကိုမသိတဲ့သူတော့မယုံလားမယုံလားဖခင်ကိုမသိမှသူတို့လည်းတစ်ခုခုပေါ်မှာအရင်ယုံတယ်ဘာသာကြဘာသာမဲ့တယ်အာအရန်ယုံတာမှเนาะကျွန်တော်တို့ဘလောက်ရင်းရင်းတို့ကမပြောင်းလဲဘူးဟောဆိုတို့မဟုတ်ဘူးမရှိဘူးဆိုတဲ့အပေါ်မှာအသေးယုံလာတာတန်တပ်ပလိုက်ငါတော့ဖះမရှိဘူးပဲဘမယုံလာလဲတို့ကသစုံတစ်ခုပေါ်မှာတို့ကအရန်ယုံနေတယ်ကျွန်တော်တို့တက်ယုံကြည်ခြင်းပုံပြင်းထန်တယ်ဆိုယုံကြည်ခြင်းနောက်ကိုလိုက်တယ်ဆိုရင်လည်းကောင်းတာရှိပေမဲ့မှားယုံတဲ့ယုံကြည်ခြင်းနောက်ကိုလိုက်သွားမိတဲ့ခါမှာမကောင်းတော့တဲ့ဖြစ်တယ်ဆိုတော့ဘယ်မို့လိုက်ရမလဲတမာတရားနောက်ကိုပဲလိုက်ဖို့တမာတရားဆိုတာဗာလဲယေရှုခရစ်တော်ဘုရားရဲ့နှုတ်တော်ထွက်စကားပေါ်မှာကျွန်တော်လိုက်ဖို့ဖြစ်တယ်အဲ့ဒါကဘယ်တော့မှမအောင်ခံစားချက်နောက်ကိုလိုက်ရင်လည်းမှားနိုင်တယ်ခံစားချက်ကောင်းတော့ကတာပေါ့နော်ဘလို့လာလာဘာတချင်းလာလာကလို့ရတယ်နော်ခံစားချက်မကောင်းတော့တဲ့အချိန်မှာမကနိုင်တော့ဘူးယုံကြည်ခြင်းနဲ့ဒီတိုင်းပဲယုံကြည်နောက်ကိုလိုက်တယောက်ပြောလဲယုံဟိုတယောက်ပြောလဲယုံအားလုံးယုံအကုန်လိုက်လို့တယ်ဘာမှဖြစ်မလာတဲ့အခါမှာစိတ်တက်ကြသွားလိမ့်မယ်။ဒါပေမဲ့ကျွန်တော်အသက်တာအခြေခံဖို့လိုတာကတမာတရားပေါ်မှာခရစ်တော်ပြောတဲ့အပေါ်မှာအခြေခံမယ်ဆိုရင်တခါလေးယုံကြည်ရှိလာလိမ့်မယ်။ယုံကြည်လုံနိုင်လိမ့်မယ်။
ယုံကြည်ခြင်းနဲ့ကုံသွားတယ်ဆိုရင်လည်းတမန်တရားပေါ်မှာယက်တီနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဖောက်ပြန်ရွှေ့လျော့စရာမရှိဘူးခံစားချက်တွေအရင်ကောင်းလာလိမ့်မယ်ယုံကြည်ခြင်းပေါ်မှာနော်တမန်တရားပေါ်မှာယက်တီရဲ့အချိန်မှာခံစားအရင်ကောင်းလာတတ်သွားလိမ့်မယ်ခံစားချက်မကောင်းလို့ရှိရင်လည်းကိုယ့်ရဲ့ယက်တီချက်ကတမန်တရားပေါ်မှာဖြစ်နေတဲ့အခါမှာရွှေ့လျော့စရာအကြောင်းမရှိဘူးနားလည်လားမသိနော်နားလည်လားဆိုတော့ကျွန်တော်တို့ယက်တီချက်ကဘယ်နေရာမှာလဲကြောက်ပေါ်မှာလားခရစ်တော်ပေါ်မှာလားခရစ်တော်ပေါ်မှာဆိုလို့ရှိရင်မှန်ပါတယ်ခံစားချက်မကောင်းရင်လည်းမကောင်းတဲ့အခြေရှိပါလိမ့်မယ်မုံတိုင်းနေရှိရင်လည်းရှိတဲ့အခြေရှိပါလိမ့်မယ်ဒါပေမဲ့ခရစ်တော်ပေါ်မှာယက်တီနေတဲ့အခြေယက်တီနေတဲ့အရာမှန်တယ်ဆိုရင်အတ္တတာမှာဘုရားအာမခံချက်ရှိတာဖြစ်တယ်ခရစ်တော်ပေါ်မဟုတ်ဘူးဆိုရင်တော့မုံတိုင်းလာလာလေတိုက်တိုက်မကြခင်လဲတော့မှာဖြစ်တယ်ကျမ်းစာတစ်ပိုက်ဖတ်ရအောင်နော်ဣရှာယအနာဂတိကျမ်းခန်းကြီး22အခန်းငယ်73ဖြစ်တယ်တွင်ဖတ်ရအောင်သာရဖျားကလည်းဤလူမျိုးသည်နှုတ်နှင့်ငါထံသို့ချဉ်ကပ်၍နှုတ်ခမ်းနှင့်ငါကိုယူသေးကြ၏စင်နှလုံးမူကားငါနှင့်ဝေးလာ၏သူတို့စီရင်သောပညာတို့ကိုအမိပြု၍ငါကိုကြောက်ရွံ့ကြ၏နော်ဒီလိုဖျားကဘာကိုကြည့်တယ်လဲနှလုံးသားကိုကြည့်တယ်ပြောရင်အာမင်အာမင်ထူတာကနှုတ်နဲ့ထူတာဖြစ်တယ်နှလုံးသားနဲ့ထူဖို့လိုတာဖြစ်တယ်အာမင်ဆောဆရာတပတ်ဘာပြောဆိုအာမင်မျိုးမျိုးရှိတယ်တဲ့နော်ကြောက်လားအာမင်မျိုးမျိုးရှိတယ်တဲ့တရားဟောရှိတဲ့ဆရာဆိုအာမင်နော်ဗါလဲစိတ်မရှိတော့ဘူးမြန်မြန်ပြီးပါတော့ဆိုတဲ့အသေးပဲဖြစ်တယ်တချို့ကကြတော့အာမင်အာမင်ဆိုတဲ့မထောက်ကန်ချင်ဘူးအာနာလို့အာမင်ပြီးတာဖြစ်တယ်အာမင်အာမင်အာမင်နော်တတူလေးအာမင်ဆက်ဘလို့အာမင်မျိုးလဲဆိုတဲ့ဘက်ပါလဲအလုံးအားပြင်းတော့ကျွန်တော်အားလုံးကို respond ပေးလို့ရတယ်နော်တံပြန်တုံ့ပြန်ပေးလို့ရတယ်နှလုံးသားတွေကပါတဲ့အရာကိုဘုရားကလိုချင်တာဖြစ်တယ်ငါလူမျိုးတွေကဒီလူမျိုးတွေကငါ့ကိုနှုတ်အားဖြင့်ကြိုသေးတယ် respect အရင်ရှိတယ်အော်ဘုရားခင်ဘုရားရဲ့နှလုံးသားလုံးဝမပါဘူးနှလုံးသားကငါနဲ့ဝေးတယ်ဒီသခင်သခင်လို့ကျွန်တော်နှုတ်ကနေခေါ်လို့ရတယ်နှလုံးသားကကျွန်တော်သခင်လို့မခေါ်ဘူးဆိုရင်အလကားဖြစ်တယ်။တစ်နှလုံးသားထဲကနေအတွင်းထဲကနေဒီနေ့ဘုရားကိုကျွန်တော်တို့ကသခင်နေရာမှာထားဖို့လုပ်တယ်။နှလုံးသားထဲကမထားလို့လည်းရပါတယ်။နှုတ်အားဖြင့်လည်းအမြဲတမ်းဆုတောင်းတဲ့တော့သခင်လို့ခေါ်တာပဲနော်။ကိရှုဘုရားဒီနာလီကပဲအပေါ်ပိုင်းကပဲကျွန်တော်တို့ခေါ်ပြီးပြောတဲ့အခါမှာနှလုံးသားထဲကမရောက်ဘူး။မုံတိုင်းတက်လာတဲ့အခါမှာဒီအပေါ်ပိုင်းလေးကပဲပါသွားလိမ့်မယ်။နော်။အားလေးပဲလုံခြုံလိမ့်မယ်။ဆိုဘုရားပြောတာပါနှလုံးသားထဲကနေကျွန်တော်ကတကယ်ခေါ်ဖို့လိုတာဖြစ်တယ်။နှုတ်နဲ့ပဲယူသေးတာမဟုတ်ပဲနဲ့နှလုံးသားထဲကယူသေးမယ်ဆိုရင်တမန်တော်ထဲမှာကျွန်တော်အသက်ရှင်တော့သူဖြစ်လာမှာဖြစ်တယ်။အာမင်။အာမင်။အာမင်။နော်။ရှေ့သွားပြီလား။နော်ဆိုတော့ဒီနေ့ကျွန်တော်ဒီအကြောင်းအရာကိုပဲကျွန်တော်အဓိကခွန်အားပေးချင်တာဖြစ်တယ်။ကျွန်တော်တတ်တာပြန်ဆင်ခြင်းစင်တာဖြစ်တယ်။ဒီကျွန်တော်တို့ဘုရားစကားသခင်ယေရှုခရစ်တော်သခင်လို့ကျွန်တော်တို့ဝန်ခံပြီးသွားပြီ။ဖိလိပ္ပိခန်းကြီး2ထဲမှာလည်းပြောထားတယ်နော်။တချိန်မှာနောက်ဆုံးသောကာလတရက်ကြလို့ရှိရင်လို့ပြောတာတကဘာလုံးကလူတွေကယေရှုခရစ်တော်ကိုယေရှုခရစ်တော်ကကျွန်တော်ရဲ့ကယ်တင်ပိုင်ရှင်သက်တခင်ဖြစ်တယ်ဆိုတာကိုလူတိုင်းကဒူးထောက်ပြီးတော့ဝန်ခံရမယ့်အချိန်ကာလရောက်နေမယ်လို့ပြောတာအားလုံးကတော့ဝန်ခံရမယ်ဒါပေမဲ့ဒီအားလုံးဝန်ခံရင်ကျွန်တော်တို့ဝန်ခံတဲ့သူတွေအသက်တာမှာတကယ်နှလုံးသားထဲကဝန်ခံပြီးတော့မှအသက်ရှင်တော့ဖြစ်ဖို့လိုတယ်အာမင်အာမင်ဟောယေရှုခရစ်တော်ကကျွန်တော်တို့အရင်းမြစ်ဖြစ်တယ်ကျွန်တော်တို့ရဲ့အဖြေဖြစ်တယ်ယုံကြည်ခြင်းရဲ့အရင်းမြစ်ကလည်းယေရှုခရစ်တော်ဖြစ်တယ်လို့ကျမ်းစာထဲမှာပြောထားတယ်ဆိုတော့ရင်းမြစ်ကြီးနဲ့တည်နေတယ်အားလုံးရဲ့ဘိုလ်ဌာနချုပ်လည်းတည်နေတဲ့အတိုင်းအဲ့ဒါကိုကျွန်တော်တို့ကနှုတ်လေးနဲ့ပဲသွားပြီးတော့မှနော်အားကိုးတယ်ဆိုလို့ရှိရင်အရင်နှမျိုးလိုကောင်းတဲ့အချိန်ကာလတွေကဒီနှလုံးသားထဲကနေလုံးဝအားကိုးရအောင်နှလုံးသားထဲကလုံးဝခရစ်တော်ပြောတဲ့အရာတမာတရားပေါ်မှာကျွန်တော်ရက်တည်ရအောင်မုံတိုင်းတွေတိုက်လိုက်မယ်ဘဝရဲ့အချိုးကွေမှာကြုံရတဲ့ပြဿနာတွေအမျိုးမျိုးရှိပါလိမ့်မယ်တစ်ခါကြီးကျွန်တော်လဲသွားလိမ့်မယ်ပြန်ထလာပါတစ်ခါကြီးကျွန်တော်အလူးလဲခံရလိမ့်မယ်ခါညာကျွန်တော်အချင်းချင်းနောက်ကျောင်းသားနဲ့ထိုးလို့ခံစားလိမ့်မယ်။အရင်အားကိုးရမယ့်သူအရင်ကိုကျွန်တော်နော်မျောလင့်ထားတဲ့သူတွေကျွန်တော်တို့ကိုထားခဲ့တယ်မယ်။ကျောင်းရတဲ့ပြဿနာအမျိုးမျိုးရှိတယ်မယ်။ဒါပေမဲ့ကျွန်တော်တို့ယက်တီနေတဲ့နေရာကျွန်တော်ဆောက်ထားတဲ့အခြေခံအုတ်မြစ်ကခရစ်တော်ပေါ်မှာရှိနေတယ်ဆိုရင်ဒီဟာတွေခဏပါ။မခံရမှုခံရပါလိမ့်မယ်ခဏပါ။အစီအပြေချင်းနေကျောင်းရလိမ့်မယ်ခဏပါ။မုံတိုင်းနေဖြစ်တဲ့ဒီဟာတွေကနော်ကဘာမှာမုံတိုင်းမြဲနေတိုက်တဲ့နေရာမရှိပါဘူး။နော်ကဘာပေါ်မှာတော့မရှိဘူးဆိုယုံကြည်သူတွေအသက်တာမှာလည်းအမြဲတမ်းတိုက်တဲ့နေရာမရှိဘူး
တရားကြံတော်နေသားလာမှာဖြစ်တယ်เนาะဘုရားရဲ့ခရစ်တော်ဖြစ်တဲ့ခရစ်တော်ပေါ်မှာအုံမြချထားမယ်ဆိုလို့ရှိရင်မုံတိုင်းနေဆဲသွားတဲ့နေရာကျွန်တော်တို့အတွက်ပြန်ပြီးတော့မှနေသားလာနေဖြစ်လာတဲ့အခါမှာဘုရားကြည့်ပြီးတော့ချီးမွမ်းကြဖြစ်လာလိမ့်မယ်เนาะဆိုတော့ကျွန်တော်ခွန်အားပေးချင်ပါတယ်ဒီကြောတတ်တာသခင်လို့ခေါ်တဲ့ယေရှုခရစ်တော်အပေါ်မှာကျွန်တော်တို့အုံမြချထားမှုလိုပါတယ်ရှင်ပေါလုကလည်းပြောတယ်တိကောခိုင်းကြီး၃ထဲမှာပြောတယ်မဖတ်တော့ဘူးเนาะခရစ်တော်တည်းသောခြားလက်ရှိသောအုံမြမတပါတခြားသောအုပ်မြစ်ကိုချလို့မရဘူးတဲ့ကောရိန္သုမြို့မှာရှိတဲ့ယုံကြည်သူတွေပြောတာဖြစ်တယ်ခရစ်တော်ကကျွန်တော်အုပ်မြစ်ဖြစ်တယ်ယေရှုခရစ်တော်ကလည်းကျွန်တော်အုပ်မြစ်ဖြစ်တယ်ခရစ်တော်ပေါ်မှာလည်းကျွန်တော်တည်ဆောက်နေတယ်အားလုံးသက်တာကခရစ်တော်ပေါ်မှာတကယ်အုပ်မြစ်ချထားပြီဆိုရင်ကျန်တဲ့အရာတွေကတည်ဆောက်ဖို့လွယ်သွားတာဖြစ်တယ်ဒါကျွန်တော်ဘဝမှာကြုံရတဲ့အရာတွေချင်းနေတာမုံတိုင်းဖြစ်တယ်ခဏဖြစ်တယ်အားမငယ်ပါနဲ့အာမင်အာမင်ဘာစကားမရှိပါနဲ့တကောင်တဲ့ညမနဲ့ညမနဲ့တော့ဘူးနော်တကောင်ချိန်နဲ့ဖြစ်နေမယ်ဒီချိန်မှာကျွန်တော်ဘဝတကောင်ဆိုတာအရန်မဲအမောင်ဆုံးမောင်မိုက်ဆုံးသောကာလဖြစ်တယ်အဲ့ဒီထက်ပို့ပြီးတော့မှအဆိုးစရာမရှိတော့ဘူးဆိုတော့ကျွန်တော်အသက်တာအဆိုးဆုံးအချိန်ဒီမှာလဲဖခင်ကကြုံတွေ့ဖို့အတွက်အခွင့်ပေးတဲ့အချိန်လဲရှိကောင်းရှိနေတယ်ဟိုဘက်လဲကြည့်တယ်ဘာမှမျှော်လင့်ချက်မရှိဒီဘက်ကြည့်တယ်တကောင်မှဆိုမှဟုတ်တယ်မလားဘယ်မှာမှကျွန်တော်မျှော်လင့်ချက်မရှိအောင်ဘဝအချိန်ဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့အသက်တာရဲ့ယက်တီချက်ခရစ်တော်ပေါ်မှာရှိနေတယ်ဆိုရင်ဒါကမကြတော့ပါဘူးမကြခင်မှာအာရုံဥရောက်လာပြီအာမင်ကြောက်ကမှာလင်းလာနေပြီခရစ်တော်နဲ့ဒီကျွန်တော်တတ်တာပြန်ပြီးတော့မှလို့ထပြီးတော့မှဆက်ပြီးတော့မှတွားဖို့ဖြစ်တယ်ဆိုတော့ကျွန်တော်တောင်းနေကျွန်တော်ခွန်အားပေးခြင်းနဲ့ခရစ်တော်ပေါ်မှာယက်တီအောင်ခရစ်တော်ပေါ်မှာတက်ရှင်အောင်ဘုံလိုက်တဲ့ကနေမကြခင်မဲ့ကျွန်တော်ရုံးပတ်ပြီးတော့မှပြန်နေပြီးဆက်လက်တွားဖို့အတွက်ဒီလောက်နဲ့ခွန်အားပေးခြင်းနဲ့ဆင်းပြတ်ကောင်းကြည့်ပေးပါစေအာမင်